Halloween Minglava Kimya. They wa yu yu shane ga pian lai chozo lai ba de. Chuno ye de wa yu yu shane a so yin be de yin de ya mya ne logi pinya ya mya go tin pe ni de shane de khu phit ba de. Chuno ye tin se mu ha mait swe mya twa a chou de zon de ya shi mae so yin like o mai mya win ye nai de lo. Subscribe so de ani yau sa dan go ma nai ya thi yin le. ໄປເຖົ້າບໍ່ຕ້ອງສູ່ອັບပါແດ່ເມິດຊ່ວຍຍາດ້ວຍອະກ້າວຊົງພິອອງຕင်ເສັດໄປຫນີວ່າແດ່ເຈຊູຕင်ມາແດ່ຄະຍະຄຸນຍາດາດະມີອາລົງມິງລາວ່າຄຸນຍາດາດະມີອາລົງຈ້ານມາຊັ້ນຫນາຈະວ່າຊິສຍາດີນີ້ບອກປ່າຕໍ່ແມ່ຍະດີຫາລີ້ຫຍາບໍເນາະຄຸນນະລາໄວ້ມາງວຍຍາມຍາວິນຊີແດ່ຍະດີຫາລີ້ຜິດပါແດ່ສຍາລູຄຸນນະລາໄວ້ມາຍໍສຍາລູ 4 ရက်နေ့မှာငွေများများဝင်စီမဲ့ရက်ဒီအားဖြစ်ပါတယ်เนาะ၄ရက်နေ့မကအောင်ခုနှစ်လပိုင်းတစ်လလုံးငွေများများဝင်စီမဲ့ရက်ဒီအားလေးကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်เนาะဆရာတို့၆လပိုင်းမှာငွေမဝင်နဲ့လူတွေပြီးတော့ငွေဝင်နဲ့နေတဲ့သူတွေပြီးတော့ခုနှစ်လပိုင်းမှာလည်းငွေမဝင်ဖြစ်နေတဲ့သူတွေငွေဝင်နဲ့နေတဲ့သူတွေအတွက်ငွေများများဝင်စီတဲ့အစွမ်းထက်ဝင်ဝင်ရက်ဒီအားလေးတစ်ခုကိုဆရာပြောပ
ပြီးတော့ငွေများများလဲဝင်လာပါလိမ့်မယ်เนาะရုံယုံကြီးကြီးလှုပ်ဖို့တော့လိုပါတယ်เนาะဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကိုနေစဉ်သောတနေ့တစ်မျိုးမယိုးရအောင်စွန့်ကပ်ပြီးကုသိုလ်ယူရဲဆိုတာငွေလဲများများဝင်စီတယ်စီဝါရေးလောက်ကိုင်းနေလဲအစဉ်ပြေစီတယ်ကိုကိုဆောင်တဲ့အိမ်ဆောင်တဲ့ဆိုင်ဆောင်တဲ့เนาะကိုဆောင်ရှောက်တဲ့နေရာလဲကိုကူညီစီတယ်ဆောင်မစီတယ်ဆောင်ရှောက
ဒီရတရားလေးကိုငွေဝင်ကြမ်းကျင်တဲ့သူတွေထီချဲပေါက်ကျင်တဲ့သူတွေအရောင်းဝယ်ကောင်းကျင်တဲ့သူတွေအကျွေးကြည့်ကျင်တဲ့သူတွေအကျွေးပြန့်ရကျင်တဲ့သူတွေတူတီတူတီပေါက်ကျင်တဲ့သူတွေငွေကြီးခက်ခဲတွေများနေလို့ငွေကြီးခက်ခဲအဆင်ပြေကျင်တဲ့သူတွေ စေရောင်းဝယ်ကောင်းကျင်တဲ့သူတွေအွန်လိုင်းရှော့ပင်းရောင်းကောင်းကျင်တဲ့သူတွေဒီရတရားလေးကိုသေသေးချာလေးလိုက်လို့ပါเนาะဒီရတရားလေးကိုဆရာတို့၄ရက်9လ2024မှာပြုလုပ်အောင်မှာဖြစ်ပါတယ်၄ရက်နေ့တရားထဲပဲပြုလုပ်အောင်မှာဖြစ်ပါတယ်၄ရက်နေ့မနက် 9 ရက်ရနေ့မနက်7:00နာရီခွဲအတွင်းဘုရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့လိမ္မော်ရီ3ခွက်အေးအေးလေးပေါ့နော်လိမ္မော်ရီ3ခွက်အေးအေးလေးကတ်လူပေးပါကတ်လူပြီးပြီဆိုတာနဲ့စီမီးအဖြူရောင်ပေါ့နော်ဖျောင်းနိုင်ရအဖြူရောင်ဖြည့်ရပါမယ်ကြံတဲ့အရောင်မရပါဘူးစီမီးအဖြူရောင်တစ်တိုင်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်လိုက်ပါပူဇော်ပြီးပြီဆိုတာနဲ့ပေါ့နော်ဆရာတို့เนา
lume, tan yu lule yare, ta yu lule yare, same be the lo yuba. No, the only got a kunakao yubi yane, the yale bulo lubi babi. No, the yale bulo bibi so an ebon, no, kun. Poda nasa piashin guru miajiho, lay moye donguane, see me if you yan, the dan kalu buzo bare, lay anima, kalu yado, season adradi, amida miaja. The bedo di, kunalava imayo, lay animayo, we miamia, we mazi, lu sudame, go be chinesanashi, and sell sudan lu yavare. No. ဒီရီယာပြုတ်လို့ပြီးပြီဆိုတာနဲ့ပေါ့เนาะဆရာတို့တော့ရဲ့အတွင်းမှာပဲဟိုတိတိတတလေးကိုထူးကြပြီးတော့ငွေဝင်လာပါလိမ့်မယ်လို့ဆရာအာမခံပါတယ်ဆရာရဲ့ဒီဟာလေးတွေကဆရာကိုယ်တိုင်တေးချတွက်ချက်ပေးပြီးတော့မှရဒီဟာပေးရမလို့ငွေဝင်စီရင်အာမခံပါတယ်เนาะဆရာအရေးကြီးရမှာကျင်တာတော့ဒီရီယာပြုတ်လို့မယ်ဆိုရင်ဒီဗီဒီယိုလေးကိုแชร์ထားပေးပါမိမိရဲ့တကယ်ချင်းမိတ်ဆွေဆွေမျိုးတွေကိုလည်းမ
ကျွန်တော်တို့ကလည်းကိုယ့်ရဲ့ပုံဝင်စီပါတယ်เนาะအဲ့တော့ဒီရရာကိုပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကိုရှယ်ပြီးတော့မှဒီရရာကိုပြုလုပ်ပေးပါเนาะပြီးတော့နောက်တစ်ခုကပေါ့เนาะခုနလပိုင်းတစ်လလုံးခုနလပိုင်းတစ်လလုံးငွေဝင်ကျန်းကျင်တဲ့သူတွေထီချဲပေါက်ချင်တဲ့သူတွေအယောင်းဝယ်ကောင်းကျင်တဲ့သူတွေငွေများများဝင်ကျင်တဲ့သူတွေဆရာစီမှာရရာလာအဲ့လိုရပါပြီเนาะဆရာစီမှာရရာလာအပ်တဲ့သူ
actually, so in, see, I have my phone number, I'm almost here, the page message, I check out, ma.
siapa dah yang satu elu ya barai, no? Biar di siapa ye jia macam ni, atau siapa di beri thumia usul page ko, line lalu ya deh, line lalu tabi, wah sifat lalu tabi, biar follow lalu tabi, wah dama siapa ni sih deh beri yeri yari, utu ya macam barai. Wewe yeri ada dulu di kolong kolong, wewe ni yang amak hamare, amak hanya yeri abdul lalu beri apa barai, page masih jah cakap mah, tapi orang siapa dah yang satu elu ya barai, no? Siaro, lian ni dua, jombi dua di tiga di dua lu dua, lian ni dua, jombi kenal liaro, ni lian caw si tu nyapa siapa ni, song kenal liaro siapa ni, ni ye lian caw ye si ye tu nyapa ni, di kenal liaro siaro, di kenal ngalung ku, kui biu thulu le ya barai, kau jadi kenal thulu ku, yui biu le thulu le ya barai, kau nyasi thulu tung caw lu ya barai, siaro jombi kenal liaro, no, siaro lian ni mah, siapa mah, kaya yang mungkin barai, no, lian ni mah, ni mau ye tung ku. Jadi awal belok jalan, kau ni ada dah tu mi alu, wewe jenya apa deh lu siapa sudah mi barai, alu mi jadi tu di mana? You gotta focus on yourself.